Vita Bromatica California Pro ne paw sat thaw yi a myin de myin ma soa paw yin naw wan man lo chan ma la pa si ya paw vitamin e paw yin na chaw a thai yi u chi lin si ye le ရှင်မိုင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်စိတ်ဝင်စားတယ်ဆိုတာဘာလို့လဲဆိုတော့ဟိုအမြဲကိုမိမိွေးတဲ့ဝေစားတယ်ဆိုလို့ရှင်ဝယ်လိုက်ဝယ်လိုက်တိုင်းဘရောမဟုတ်ဘူးဒီကဟိုဆက်ဝါကဒီပြန်တယ်အဲ့လိုမျိုးဖြတ်ကက်ဆက်တွေလုံပြီးတော့ဝတ်တာများတယ်ကိုယ့်ကိုပြန်ထွေမိဝတ်တာပေါ့နော်အဲ့လူကြောက်ကလည်းဗီဇာကငငယ်လေးကပါတာအမေအကြောင်းသွားလို့ရှင်တော့မှလည်းအဲ့လိုပြင်ဆင်ပြီးသွားလို့ဟိုအမေဆိုလို့ရှင်ရှိသမျှအဲ့လိုဟိုမိတ်ကပ်တူပါပဲဒီကုအဲ့လိုဝတ်စားတချို့ဟာရဲ့အဲ့လိုမျိုးလုပ်တဲ့ဟာကြီးကိုသူသူဖွက်ဖွက်ထားတယ်အဲ့လိုမျိုးကြောင်းနေပါသေးသွားရင်တော့မှကိုကသူများနဲ့မတူဘူးသိရမလားအမြဲထွင်ပြီးတော့သွားတာများတယ်အဲ့လိုမျိုး။အိုးအရင်တော့ဆိုလို့ရှင်အမြဲအဲ့လိုမျိုး body fit အဲ့လိုမျိုးတွေသဘောကျရတယ်။ဒါကအခုချက်အဲ့လိုမဟုတ်တော့ပြန်အောင်ဒါကကြိုက်ပြခဏခဏပြောင်းတယ်။အခုကအဲ့လိုမျိုးဟိုနည်းနည်း smart ဖြစ်ပြီးတော့ fashionable လည်းဖြစ်တယ် smart လည်းဖြစ်ပြီးတော့ဘယ်လိုပြောမလဲ။ကို့အတွက်လည်းအရင် easy ဖြစ်တဲ့ဟာမျိုးပေါ့နော်။အိုးအရင်တော့ကတော့ body fit တွေအရင်ဝတ်တယ်ဒါပေမဲ့ကို့တဲ့အခါကျရင် easy မဖြစ်ဘူးသိရမှာတနေ့တနေ့မှလေးထိုင်ရထားပြုတ်ရတာမှဖြစ်ဒါပေမဲ့အရင်တော့ကတော့အဲ့ဒီဟာမျိုးသဘောကျရတယ်။အဲ့လိုခန္ဓာကိုယ်ပေါ်ပေါ်နေပေါ့နော်။ဟောဖြစ်တာအခုချက်အဲ့လိုမကြိုက်တော့အဲ့လိုနည်းနည်းsymbol ကိုမှသူ့ကြည့်လိုက်လို့ရှိရင် value တစ်ခုရှိရပါတော့အဲ့လိုမျိုးနည်းနည်းအဆင့်ရှိပြီးတော့ဘာဖြစ်တဲ့ဟာမျိုးသဘောကျတယ်အခုနောက်ပိုင်းဆိုအဲ့လိုဘောင်းမီအရှိရပါ sketch ရှိတော့ဒီမီမကျတယ်တိတ်မွေးဖြစ်ဘူးဘာဝင်လဲအဲ့လောက်ထိမလိုက်ဘူးလို့ထင်တာပဲအဲ့လိုဘောင်းမီအရှိရပါတော့အခုနောက်ပိုင်းတော့ဝတ်ဖြစ်တယ်ပေါ့ပါလွန်လွန်လေးပေါ့ဘလော့ပတ်မိုးပြီးလဲဆိုလို့ရှိရင်ဒါကြီးကအဓိကမကျဘူးဆိုပေမဲ့လူတစ်ယောက်နဲ့တစ်ယောက်နဲ့တွေ့တဲ့အချိန်မှာတော့အရင်ဆုံးသူကဟို first image ဖြစ်သွားတာပေါ့နော်သူ့ရဲ့နေပုံထိုင်ပုံပို့စားဖို့ဆိုအရင်ကြည့်ပြီးအရင်ကြည့်ရအောင်ပြီးမှကျန်တဲ့အားရင်ကြည့်ရဆိုတော့သူကလည်းနည်းနည်းတော့ရေးပါတယ်ပေါ့အခုချိန်မှာပရိသတ်တွေကကိုကြီးထက်တော်မှသူကသူကဖြစ်ကြသေးတယ်အပြင်ကလူကြီးကြည့်လို့ရှိရင်သူတို့ရှင်တော့ကိုကြီးကပြန်ပြီးတူယူရတယ်ပေါ့နော်အမ်တော်တော်များကဝိတက်စားတတ်နေကြပါပြီဘာဖြစ်လို့လဲဆိုတော့ဥကအရင်လဲဟို YouTube ကနေကြည့်လိုက်လို့ရှိရင်ဟိုတော့ဟိုတစ်ချက်လေး Google မှာတစ်ချက်ခောက်လိုက်ရုံနဲ့ဟာ2018မှာဘာတွေ trend ဖြစ်နေလဲဘာတွေ popular ဖြစ်နေလဲဆိုတာအကုန်လုံးကတိနိုင်မြင်နိုင်ရတဲ့ကာလာကြီးဖြစ်ကုန်ပြီလေဆိုတဲ့အခါကျတော့မိနေတယ်ကဘာမှထွေထူပြောစရာမရှိဘူးနော်အခုနောက်လိုမျိုးသူ့ရဲ့ကာလာဒီတာနဲ့ကိုက်နေအောင်ဝင်နိုင်တော့ပို့ပေါင်းတာပေါ့။မဟုတ်လို့ရှိရင်တော့သူ့ဖြစ်ကတည်ရမှာနည်းနည်းတော့ပြောခံရနိုင်တယ်။ Vita Bromatica California Pro နဲ့ပေါင်းစပ်ထားပြီးအမြင်တဲ့မြင်မှားစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါ။ဗီတာမင် E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ။